ကိုယ့်ဒီနေ့တင်ငန်းစာလေးကစတ္ထမအတန်းတိတ်ပံအခန်း30စွရင်အမျိုးမျိုးဆိုတဲ့ခေါင်းစဉ်အောက်ကလျှက်၈အကြောင်းပဲဖြစ်တယ်။တင်ငန်းစာရဲ့ဥတီချက်တွေကရေပွန်ရဥတီချက်၈အကြောင်းရှိရှိစီရန်အသေးစိတ်ဥတီချက်များ၁တင်းညီလျှက်၈ကိုလက်တွေ့ဆန်းသတ်တဲ့ရန်၂မြို့မတူလျှက်၈များဆွေးငင်ပြီးမြို့တူလျှက်၈များတွန်းကန်ကြအောင်ကိုရှင်းပြတဲ့ရန်၃ လျက်လျက်စစ်တော်မဟုတ်လျက်စီစည်းပုံကိုလက်တွေ့ဆန်းတတ်တဲ့ရန်၄ဓာတ်ရက်လျက်စီနဲ့ပြန်လည်လျက်စီတို့ကိုခွဲခြားတတ်ရန်၅ရိုးရိုးဓာတ်ရက်လျက်စီပက်လမ်းကြောင်းကိုလက်တွေ့တီဆောင်နိုင်ရန်၆လျက်ကုပြစီနဲ့လျက်ကာပြစီတို့ကိုခွဲခြားတတ်ရန်တို့ပဲဖြစ်တယ်။လျက်စစ်တတ်ဆိုတာလျက်စစ်တတ်ဖို့နဲ့လျက်စစ်တတ်မှတော့အကြဖြစ်ပေါ်နေသောပြန်လည်တတ်ရမှုဖြစ်တယ်။ ပစ္စည်းတစ်ခုကလျက်စစ်တတ်ဖို့နဲ့လျက်စစ်တတ်မှအရေးအတွက်တူတဲ့ဆိုရင်အဲ့ဒီပစ္စည်းကိုလျက်စစ်မဲ့ပစ္စည်းလို့သတ်မှတ်နိုင်တယ်။လျက်စစ်တတ်ဖို့ဟာမရှိပြောင်းနိုင်တဲ့အရာဖြစ်တယ်။လျက်စစ်တတ်မှသာလျှင်ပြောင်းနိုင်တယ်။လျက်စစ်တတ်မှအရေးအတွက်ဆုံးရှုံးပြီးတော့တတ်ဖို့အရေးအတွက်များနိုင်မယ်ဆိုရင်အဲ့ဒီပစ္စည်းဟာအဖိုးတန်ဆောင်တဲ့ပစ္စည်းဖြစ်တယ်။လျက်စစ်တတ်မှပြီးပြောင်းလာပြီးတတ်မှများနိုင်မယ်ဆိုရင်တော့အဲ့ဒီပစ္စည်းဟာအမတန်ဆောင်တဲ့ပစ္စည်းပဲဖြစ်တယ်။ ပုံတွင်မိတိအရာဝိတ္ထုသည်လျက်စစ်တတ်မှလျက်စစ်တတ်ဖို့ ਨੇ လျက်စစ်တတ်မဲ့ဆောင်သောအရာဝိတ္ထုများဖြစ်တယ်လဲဆိုတာစဉ်းစားကြည့်ရအောင်ပုံကကြည့်မှဆိုရင်ဓတ်ဖို့အရေးအတွက်နဲ့ဓမ္မအရေးအတွက်ကတူညီနေတဲ့အတွက်လျက်စစ်တတ်မဲ့ဆောင်သောအရာဝိတ္ထုပဲဖြစ်တယ် လျက်စစ်ဓမ္မနှလုံးထွက်သွားလို့ဓမ္မအကြီးအကျွတ်ကတတ်ဖို့အကြီးအကျွတ်ထက်နေသွားတဲ့ပုံခါခွေးဟာဆိုရင်လျက်စစ်တတ်ဖို့ဆောင်သောအရာဝိတ္ထုဝေးဖြစ်တယ်။ဓမ္မအကြီးအကျွတ်ကတတ်ဖို့အကြီးအကျွတ်ထက်ပိုများနေတဲ့ပုံကားငယ်ဟာဆိုရင်လျက်စစ်ဓမ္မဆောင်သောအရာဝိတ္ထုဝေးဖြစ်တယ်။ဆရာမတို့ကလျက်စစ်တတ်ဖို့နဲ့လျက်စစ်ဓမ္မဆောင်သောအရာဝိတ္ထုတွေဘယ်လိုဖြစ်ပေါ်လာရလဲဆိုတာထပ်ပြီးတော့စဉ်းစားကြည့်ရအောင်။ ယာဝုတ да ္တန anyway> so um ှခုပွတိုက်တဲ့အခါမှာလျှက်စစ်တမဆောင်သောအမုံကိုထုတ်ပီးခြင်းနဲ့လက်ခံခြင်းပေါ်မူတည်ပြီးတော့လျှက်စစ်တတ်ဖို့ဆောင်သောပစ္စည်းလျှက်စစ်တမဆောင်သောပစ္စည်းဆိုပြီးတော့အတက်မှတ်နိုင်နေ။လောကသောအနေနဲ့တည်ငြိမ်လျက်စစ်ကိုလက်တွေ့ဆန်းသစ်ကြရအောင်။ပလတ်စတစ်ဘူးတို့မဟုတ်ပေဒံကိုယူပြီးတော့စက္ကူကောက်ကြရွညက်ပြီးအကြိမ်များစွာပွတိုက်ပါ ပွတိုက်ထားသောပေဒံသောမဟုတ်ပလတ်စတစ်ဘူးကိုသင်းငယ်ပေါ်ပါသောဆကူစာများအနည်းတွင်ထားပါ။မီးတီကိုမြင်တွေ့ရသည်။ဆကူစာငယ်များသည်ပေဒံကိုကတ်သွားတာကိုတွေ့ရတယ်။ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတာဇာမကပြောပြမယ်။ပေဒံကပွတိုက်မှုကြောင့်မလို့လျှက်စစ်တမ်းမှဖြစ်ပေါ်လာတယ်။ အဲ့လိုဖြစ်ပေါ်လာလို့အနည်းမှရှိတဲ့စကူဇာငယ်လေးမှာရှိနေတဲ့လျှက်စစ်တပ်ဖူလေးကိုဆွဲငင်တော့ကြောင့်စကူဇာဟာပိရမစ်မှာကပ်ပါသွားရခြင်းဖြစ်တယ် ဒီကြောင်ချင်းသပင်ကိုအကြိမ်ကြိမ်ဖိပါထို့နောက်ရေပုံပိုင်းမှဖျင်းညစွာကြာနေတဲ့ရေအနီးမှာဘီးကိုထားပါမိဒီကိုတွေးရသနီးပွတ်တိုက်ချင်းကြောင့်မလို့လျှက်စစ်တမ်းမှဆောင်းသောပလတ်စတစ်ဘီးသည်ရေပုံပိုင်းကနေကြနေတဲ့ရေထဲမှာရှိတဲ့လျှက်စစ်တပ်ဖိုလေးကိုဆွဲငင်ကြောင်တွေးရတယ် စစ်တီဟာဆွဲငင်ခြင်းအပြင်တွန်းကန်ခြင်းဆိုတဲ့ဂုဏ်သတ္တိပါရှိကြတယ်။မြို့မတူလျှက်စစ်တီကဆွဲငင်၍မြို့တူလျှက်စစ်အချင်းချင်းကတွန်းကန်ကြတယ်။ပလတ်စတစ်ဘူးနှစ်ချောင်းကိုယူပါ။တစ်ချောင်းကိုချိုးပြင်ခြိပါ။ခြိထားတဲ့ပလတ်စတစ်ဘူးနှစ်ချောင်းတို့ကိုပိုသားစဖြင့်တပြိုင်တည်းပွတ်တိုက်ပါ။ခြိထားတဲ့ပလတ်စတစ်ဘူးကိုနေသက်ဆာသား၍ချန်တစ်ချောင်းကိုချိုးခြိထားသောပလတ်စတစ်ဘူးအနည်းတို့ယူလာပါ။ မီဒီကိုတွေ့ရမည်ဟုထင်ပါသည်နိ။ပလတ်စတစ်ဘီးနှချောင်းဟာအချင်းချင်းတွဲကန်နေကြတာကိုတွေ့ရမှာပဲဖြစ်တယ်။အဲ bé ကြောင့်ဤသို့ဖြစ်ရသည်လေဆိုတော့မူလတွင်ပလတ်စတစ်ဘီးနှချောင်းဟာလျှောစစ်တမ်းမဲဆောင်သောအရာဖြစ်တည်။သို့တော်လည်းပိုသားနဲ့ပွလက်ပွတိုက်လိုက်တဲ့အခါမှာတော့နှချောင်းလုံးဟာလျှောစစ်တမ်းမဆောင်တဲ့ဘီးဖြစ်လာတယ်။ ပလတ်စတစ်ဘီးနှောင်းကိုနီးကစားထားတော့အခါမြို့တူရင်တွန်းကန်တဲ့သဘောသာပါပါရှိလို့ဘီးနှောင်းဟာဝေ့ကွာသွားမှာပဲဖြစ်တယ်။တအားတို့သမီးတို့ပို့ပြီးတော့မှတ်မိအောင်လို့ဆရာမကအဓိကအချက်၄ကိုပြန်ပြီးတော့ထုတ်ပြမယ်။လျှက်စစ်တွင်လျှက်စစ်တပ်ဖို့နဲ့လျှက်စစ်တမဟူ၍နှစ်မျိုးရှိသည်။ ရ Audio နခုပိုတိုင်လင်လျှက်စစ်တမဆောင်တော့အမုံကိုထုတ်ပေးခြင်းနဲ့လက်ခံခြင်းပေါ်မူတည်၍လျှက်စစ်တတ်ဖို့ဆောင်တော့မဟုတ်လျှက်စစ်တမဆောင်တော့ပြည်စီခု၍တတ်မှတ်သည်ဂျင်းဤဒါမမဟုတ်ရင်တမ်မနီတို့မှာပွတ်တိုက်တော့လေလျှက်စစ်တတ်တီချက်ချင်းပြက်ပြက်တဲ့ဖြင့်တျက်စစ်တတ်အမြင်မဆောင်ပြီးလျှက်စစ်တတ်ဆောင်စီလိုလင်ဘက်ထရီဖြင့်ဆက်ထားရသည်အရာဝတ္ထုကိုပွတ်တိုက်ပေးရင်ရရှိတော့လျှက်စစ်မှာတည်ငင်လျက်စစ်ဖြစ်သည်တည်ငင်လျက်စစ်သည် ပိုတိုက်ခံရသောအရာဝိတ္ထု၏မျက်နှာပြင်တွင်ဖြစ်ပေါ်ပြီးအခြားတင်ရသောစီကူသွားခြင်းမရှိဘဲဖြစ်ပေါ်သည့်နေရာတွင်တရှိနေသည့်လျှက်စစ်ဖြစ်သည့်မျိုးတူလျှက်စစ်များသည်တွန်းကန်ပြီးမျိုးမတူလျှက်စစ်များသည်ဆွဲငင်ကြသည်တင်ငင်လျှက်စစ်ကိုပရင်တာများမိတ်တူကူစက်များနှင့်ကာစပိန်ဆေးမှုတ်ခြင်းတို့မှအသွင်ပြောင်းကြရသည်ဇမာရူက ဒီညီလေးစီအချောင်းကိုလေလာပြီးပြီဆိုတော့ရွေလျားလျက်စီသုံးမဟုတ်လျက်စီအချောင်းကိုဆက်လက်လေလာကြည့်ရအောင်။နန်းချိုးတစ်ဖက်ကိုဓာတ်ခဲရဲ့အမရဲ့အောက်ဖက်မှာထားပါကမီးသီးကိုတွေးရမယ်လို့ထင်ပါတယ်လေ။ဟုတ်တယ်မီးသီးမင်းနင်လာတာကိုတွေးရမှာဖြစ်တယ်။မီးသီးအတွက်ကြောင့်ဤတို့ဖြစ်ရသည်လေဆိုတော့ တက်ခဲမှာထွက်လာတဲ့ရွေလျားလျားစစ်ကဓားကျိုးမတဆင့်မိသည်တို့ရောက်ရှိခြင်းကြောင့်မိသည်မိလင်းရခြင်းဖြစ်တယ်။အကယ်၍နန်းကျိုးစကတက်ခဲရဲ့အောက်ဖက်နဲ့မထိထားတဲ့အချိန်လေးမှာဘလို့တွေ့ရမလဲဆိုတော့မိသည်မိမလင်းတော့တာကိုတွေ့ရမှာဖြစ်တယ်။လျက်စည်းပလန်းမှာမိသည်မိလင်းခြင်းနဲ့မလင်းခြင်းဖြစ်ရတာဘာကြောင့်လဲဆိုတော့လျက်စည်းကတပတ်ပြည့်အောင်စီးမှသာလင်းမိလင်းမှာဖြစ်တယ်။ အကေဘီလေးစီဟာတပတ်ပြည့်အောင်မစည်းစင်းဘူးဆိုရင်မိသည်မိနေမီမဟုတ်ပါအဓိကအချက်အနေနဲ့မှတ်ရမှာကတော့တက်ခ်ဘက်ထရီတို့ဖြင့်အတုံးပြူတဲ့လျှက်စစ်ပစ္စည်းများနဲ့နေအိမ်တွင်ဓာကျိုးနဲ့ထိဆက်အတုံးပြူတဲ့လျှက်စစ်ပစ္စည်းတို့တွင်စီစင်းသည့်လျှက်စစ်မှာပြေလျားလျှက်စစ်သောမဟုတ်လျှက်စစ်ဖြစ်သည် နောက်ထပ်ကောင်းစဉ်ကတော့ဒါရိုက်လျက်စီနဲ့ပြန်လည်လျက်စီဖြစ်တယ်။တအားတို့သမီးတို့အိမ်မှာအသုံးပြုနေတဲ့လျက်စီပစ္စည်းတွေရဲ့အ미တွေကိုစဉ်းစားကြည့်ရအောင်။မီအိန်း၊မီတီ၊မီချောင်း၊လက်နေတမီ၊တီဗီလျက်စီမီဖို့လိုပဲဖြစ်မယ်ထင်တယ်နော်။ဟုတ်ပြီ။တခဲနဲ့အသုံးပြုနေတဲ့မီအိန်းတို့လက်နေတမီတို့ဟာဒါရိုက်လျက်စီစီတာကိုမှတ်ထားရမယ်။ တိုင်းရက်လျက်စီဆိုတာဥတီဘက်တစ်ဖက်သေးကိုသာဆီစဉ်တော်လျက်စီဖြစ်တယ်။မိဆက်ဒိုင်းနမောကားနေရတဲ့လျက်စီနဲ့မိဘူးမိကြောင့်မိသည်တီဗီနဲ့လျက်စီမိဘူးစတဲ့နေအိမ်တွောပစ္စည်းတွေမှာတုံးတဲ့လျက်စီတွေကဆိုရင်ပြောင်းလဲလျက်စီဖြစ်တယ်။ပုံမှန်အချိန်ပိုင်းတွေမှာဥတီဘက်များကိုအပြန်အလှန်ပြောင်းရီဆီစဉ်တော်လျက်စီဖြစ်တယ်။ ကျမကတအားတို့သမီးတို့ကိုဒါရိုက်လျက်စီတီစီနဲ့ပြန်လည်လျက်စီ AC တို့ကိုရှင်းပြထားတဲ့ဗီဒီယိုလေးပြမယ်။ဒါရိုက်လျက်စီဆိုတာ one direction ဦးတည်ဘက်တစ်ဖက်ကလေးကိုသာစီစဉ်ပြီးတော့ပြန်လည်လျက်စီဆိုတာ both direction direction နှစ်ခုလုံးကိုစီစဉ်နေဆိုတာဗီဒီယိုလေးမှာလေ့လာကြည့်ရအောင်။ ဒီကအချက Get ်တွေကတေ um ာ့ဓာတ်ရည်လျက်စည်းမှဆိုရင်လျက်စည်းဟာဓာတ်ခဲရဲ့အတွင်းအဖုံငုံမှရှိသည်မိသည်မှဝိုင်းရချိုးကိုဖျက်ပြီးအမားငုံတို့ပက်လန့်ပြေစီတဲ့ဖြင့်မိသည်မီလင်းလာတယ်။ဥတီဘတ်တစ်ပတ်ထဲကတည်းကစီးစင်းတော့လျက်စည်းဖြစ်တယ်။ပြန်လည်လျက်စည်းမှဆိုရင်လျက်စည်းဟာပုံမှန်အချိန်ပိုင်းများတွင်ဥတီဘတ်များကိုအပြန်အလှန်ပြောင်းပြေစီစင်းသောလျက်စည်းဖြစ်တယ်။ နေရအစအအုံများနဲ့စက်ရုံအလုံယုံတို့မှာအต้นပြတဲ့လျှက်စီဟာပြန်လည်လျှက်စီဖြစ်တဲ့မြန်မာနိုင်ငံမှာသုံးဆဲတဲ့ပြန်လည်လျှက်စီဟာဗိုလ်အား220ဖြစ်တဲ့မြည်တိလျှက်စီမဆိုဗိုလ်အား100ကျော်ပါကအန်ရည်ရှိတဲ့ဒီတခါရိုးရိုးတရရဲ့လျှက်စီပလန်ချောင်းကိုလေလံကြည်ရအောင်တခဲအသုံးပြုနေတဲ့လျှက်စီပြည်စီတွေဟာတရရဲ့လျှက်စီစီတာကိုတားတို့သမီးတို့ကြည့်ရှိပြီးဖြစ်တဲ့ တရရလျစီဆိုတာဥတီဘတ်တဖက်သေးကိုသာစီစဉ်တော်လျစီဖြစ်တဲ့နတောင်ထိုလက်နဲ့တမ်းပြီးရဲ့မိသိမီနှင်းပုံကိုလေလာကြည့်ရအောင်ခလုတ်ဖွင့်ထားတဲ့အချိန်မှာတက်ခဲနတောင်ထိုလက်နဲ့တမီမှာရှိတဲ့တရရလျစီကရှင်းတက်ခဲရဲ့အဖုံငုတ်ကနေမိသိထိုမတဆင့်ခလုတ်ဖွင့်ထားတာကိုဖြတ်ပြီးတော့ဒုတိယတက်ခဲရဲ့အမါငုတ်တို့လျက်စီတပတ်ပြအောင်စီစဉ်နေအဲ့ဒီအတွေ့အကြုံမိသိမီလျာခြင်းဖြစ်တဲ့ နှတောင်တို့လက်နေတမီးရဆ <laughs> ိုရင်ရေရွအတိုင်းရဲ့စီပလန်အသုံးပြုတဲ့အရာဝတ္ထုပဲဖြစ်တယ်။လျှက်စီအကြောင်းကိုသိပြီဆိုတော့လျှက်ကုပစ္စည်းနဲ့လျှက်กายပစ္စည်းတဲ့အကြောင်းကိုလည်းသိရှိထားလို့အပ်တယ်။လျှက်စီဖြတ်တန်းစီစဉ်သွာနိုင်တဲ့အရာဝတ္ထုတွေကိုလျှက်ကုပစ္စည်းလို့ခေါ်တယ်။ဥပမာအားဖြင့်ရွှေငွေကြေး ဒါအလူမီနီယံစတဲ့သတ္ထုပစ္စည်းတွေလျှက်စီဖြတ်တမ်းတ်သွားနိုင်တဲ့အရာဝတ္ထုတွေကိုတော့လျှက်ခါပစ္စည်းလို့ခေါ်တယ်။ဥပမာရောပါ၊ဖန်၊ကြွေတဲ့ရေတွင်လျှက်စီစီးနိုင်လို့ရေဟာလျှက်ကူပစ္စည်းဖြစ်တဲ့။လျှက်ခါပစ္စည်းတွေအသုံးပြုတဲ့အခါမှာအန္တရာယ်မဖြစ်စေရန်အတွက်ခြောက်သွေ့တဲ့ပစ္စည်းတွေဟိုတာအသုံးပြုရန်လိုအပ်တယ်။လျှက်စီလေးလာတဲ့အခါမှာတက်ခဲကိုယ်သာအသုံးပြုရမယ်နော်။ ဒ uh, ီတစ်ခါသင်ခန်းစာနဲ့ပတ်သက်တဲ့မေကွန်လေးတွေကိုဆ iam ကမေးပေးမယ်။ဒါတို့သမီးတို့ကကြိုးစားပြီးတော့ဖြေကြည့်ကြမယ်နော်။၁။လက်စိအသေးပဲကိုဖော်ပြပါ။၂။အရာဝတ္ထုနှစ်ခုပွတိုက်ရင်မြည်သီလျက်စိကိုရရှိသည်။၃။လက်စိဖြင့်အတုံးပြုသောပြစ္စည်းအမည်သုံးမျိုးကိုဖော်ပြပါ။၄။မိကလုတ်ပွင့်တဲ့အခါမိကြောင်မိလေးရခြင်းမှာအဘယ်ကြောင့်နည်း။င လျလျလျစင်းနဲ့တည်ငင်လျက်စစ်တို့ရဲ့ဌာနာချက်ကိုဖော်ပြပါ6တပ်ပဝင်ခြင်းတွင်တွင်ရှိသောတက်ခဲသောပစ္စည်းတို့မျိုးကိုဖော်ပြပါယင်းတို့ကိုအတုံးပြုရန်မြည်တိလျက်စီလိုအပ်သည်။9ခလုံးဖွင့်ထားခြင်းတွင်လက်နေတံမီ၌လျက်စီစင်းပုံကိုရှင်းပြပါ7လျက်ကူပစ္စည်းနှင့်လက်ကပစ္စည်းတို့ရဲ့ဌာနာချက်ကိုဖော်ပြပါ